ဒီတော့ဇာတိပါလေကရင်တော့နည်းနည်းပေါ်ပါတော့တခုကြုံဘူးတာပေါ့ဗျာမြို့အစုံနဲ့နှံ့သွားတော့ဒါကလည်းအိမ်သားတက်တာပါဆိုဖြန်းဆိုဒီထဲပါတော့တကောင်းဟိုးခေါက်လို့ခွက်ကြည့်မရှိတာမျိုးလို့ဟိုဟာကျွန်တော်တကယ်ရထက်တဲ့ဆိုရင် तू ကသူ့မှာထူးခြားတဲ့တခုရှိတယ်ပေါ့ငွေလို့စားလို့မရဘူးပဲလဲငွေသူစားလို့မရဘူးငွေသားဟင်းလို့စားလို့မရဘူး तू ရအဆက်ပေါ့အဲ့လိုစားမင်းဟောအဲ့လိုဟောလူးလိမ့်တာသူကတော့တေးသန့်ရှင်ချောတစ်စာဝေပါကျွန်တော်ရဲ့ညီမပါမြို့သားရည်စည်မှုအမှုပညာတက္ကသိုလ်အနေပေါ့တပင်းမဟာရန်ဂုံလူးနဲ့ဆင်းထားပြီးတော့စောင်းဒီပလိုမာလည်းသူကယူထားပါတယ်သူကတော့လက်ရှိလည်းသူဟိုတေးသန့်နဲ့ယူဆရနဲ့ထောက်တာဘုဆိုသုံးဆုံးရှိသွားပါပြီသူက MTBD ပထမဦးဆုံးတစ်ဆင်းကတော့အလင်္ကာကျောင်းသားရွှေပြည်ရဲ့ကျွန်တော်ရန်နာဘုံဆိုတဲ့တစ်ချင်းကိုတေးစာကူလာဝယ်ပြီးတော့right down in app ပြီးတော့တေချာအတန်သူကိုယ်လည်းဆိုပါတယ်အတီးတွေလည်းတီးပါတယ်အတီးတွေကတော့သူစောင်းနေရတော့ကျွန်တော်တို့ဖခင်ပေါ့ကျွန်တော်အဖေမလေးအဖေကစောင်းစရာကြီးစောင်းစရာကြီးဥောက်တန်းဥောက်တန်းစောဆိုတာညီမစောင်းစရာကြီးပေါ့အဲ့ဖေလက်တီးရပေါ့သူကအဲ့မှာအတီးတီးပေါ့သူကိုယ်လည်းဆိုတယ်ဆိုပြီးတော့အဲ့မှာသူကဒီတိုင်းပုံညီမမှုဆန်ဆန်ပေါ့ညီမမှုဆန်ဆန်တင်ဆက်တဲ့နေရာမှာကျွန်တော်တို့ညီမအကတွေနဲ့ကျားရတော်မှာကျွန်တော်တို့ဘကူကကမ္ဘောဒါသာရီနန်းတော်ထဲမှာသွားပြီးမြန်မာမှုဆန်ဆန်ရိုက်ပြီးတော့အဲ့ဒါပထမဆုံးညီမလေးရဲ့ဂျန်နာဘုံဆိုတဲ့တခြင်းပေါ့အဲဒုတိယတခြင်းကတော့ဆွေလက်ပိုင်ရှင်ပရာဟိတတခြင်းပရာဟိတတခြင်းပေါ့ပရာဟိတတခြင်းတစ်ပုဒ်ကိုဒုတိယတခြင်းပုဒ်လည်းဒီကျူကနေလွှတ်ပြပါဘူးဟိုဒီတတိယတခြင်းကတော့အဖေ့စကားလို့ညီရတဲ့တခြင်းဒီတခြင်းကိုကျွန်တော်တို့ဟိုသူတခုတော့လဲဆိုရင်းနဲ့ရိုက်တာပေါ့အင်းလွှတ်ပြီကိုနော်ရက်လွှင့်မှာတော့ကျွန်တော် MTV ပေါ့ကျွန်တော်ကအပင်နေရာတယောက်ဆောင်ပေါ့ဒါဒီမလေးကသမီးနေရာတယောက်ဆောင်ပေါ့ဖေးစကားတစ်ချိန်လေးထွက်ရင်လည်းအားပေးကြပါအောင်နော်ဒါကျွန်တော်အားလုံးပေါ့ကျွန်တော်ရဲ့ကျေးဇူးရှင်ပရိသတ်များကျွန်တော်ကိုချစ်ခင်အားပေးကြသလိုပေါ့ဗျာကျွန်တော်ညီမလေးတေးသန့်ရှင်ချော့တက်စာဝူလည်းဒီကနေမှအားလုံးမီဒီယာများရှိရတဲ့ပရိသတ်များအားလုံးကျွန်တော်အံ့နံပါတယ်ကျွန်တော်ညီမလေးကိုဒီအဖေ့စကားအမိရတဲ့ MTV တေးသန့်ချိန်လေးထွက်ရှိရင်လည်းအားပေးကြပါအောင်လို့ကျွန်တော်ကဒီနေရာနေပေါ့ဟိုပြိဿမြောင်အန်တာပါလေဟိုအဓိကတော့လေခံယူချက်ဆိုတာတည်းညီမဒီမြန်မာတန်းစင်ဝါသနာပါလို့လုပ်ဖြစ်တာပေါ့နော်ပြီးတော့ညီမငငယ်လေးတရားဟိုကို့ဖေရဆောင်းစရာဆိုတော့ညီမအဲ့လိုမျိုးဟိုလူငယ်တယောက်ဖြစ်လို့ပေါ့နော်ဟို stage show ပါညာကိုကကြိုက်တနားထောင်တယ်ဒါပေမဲ့ကိုကိုရန်ကြတော့မဆိုးဘူးဟိုငါဆောင်းစရာရဲ့သမီးတယောက်ဖြစ်တဲ့အတွက်ညီမမှုထိမ့်သိမ့်မယ်အဲ့လိုမျိုးလေးဟုတ်ခံယူချက်ကတော့အဲ့လောက်ပါပဲအရင်ကြီးတော့လေဟိုตาจีจีเอลอမျိုးဈေးစားចောင်းတဲ့ထရာတော့မဟုတ်ပါသူရှိပါတယ်ပြိတ္တလည်းတကယ်ဟိုပျော်လဲပျော်ရွှင်စေရမယ်ပညာပေးလဲဖြစ်စေရမှာပေါ့ဗျာနာမည်ကပေးတာကအယောင်လဲကေးဆိုတော့ပြောတယ်ဆိုနည်းနည်းဆန်းဆန်းပြပြလေးဟောပြန်ပြောင်းပြီးတော့တရေလေးပေါ့ဟုတ်လားတကယ်ကိုဟိုမက်ဆေ့ကောင်းကောင်းပေးမယ်ကားပါတကယ်အဲ့ဒါတော့ဒီမှာတော့မရှိပါဘူးအဲ့လိုတော့မရှိဘူးကိုဟိုပါမရှိဘူးလိုပေါ့ဟိုဒီတော့ဇာတိပါလေကရင်တော့နည်းနည်းပေါ်ပါတော့တခုကြုံဘူးတာပေါ့ဗျာမြို့အစုံနဲ့နှံ့သွားတော့နေရာဒေသအစုံနဲ့သွားတော့နည်းနည်းပေါ်ပါတော့ကြုံဘူးတယ်အဲ့လိုပဲဟိုဇာယုံတွေကကျွန်တော်တို့စုရမြို့တွေမှာပုံတင်ဆိုင်ုံတွေရှိတယ်ပုံတင်ဆိုင်ုံဆိုတာနှစ်ပေါင်းများလာကြတဲ့ပုံတင်ဆိုင်ုံတွေရှိတယ်အဲ့ဇာယုံတွေမှာရှိမှာပေါ့ဗျာသူနည်းနည်းပေါ်ပါတော့ဒါကလည်းအိမ်သားတက်တာပါဆိုဖြန်းဆိုနေရာပါတော့တကောင်းဟိုးခေါက်လို့ခွက်ကြည့်မရှိတာမျိုးလို့အဲ့လိုမျိုးတွေပါလို့ဒါနဲ့ကျွန်တော်တို့ကတော့ကတော့တက်တိုင်းကြာတော့နည်းနည်းပေါ့အဲ့လိုအကျုံလေးနေရှိခဲ့ပါစိတ်ဆွဲပါပဲစိတ်ဆွဲပါပဲလိုပဲပေါ့ဟိုဟိုဒီကိုယ်ရင်ထဲမှာဟုတ်လားဘုရားရဲ့တရားတော်ကိုနှလုံးကိတ်ဝတ်တော့ဟိုကြင်ကြံနေမယ်ဆိုတော့ကိုယ်နောက်ဆက်မပြီးနိုင်ဘူးအဲ့ဒီပေါ်မှာနော်ဟိုညီမအနေနဲ့တော့လေအဲ့လိုမျိုးဟိုယုံကြည်တယ်မယုံကြည်ဘူးဆိုတာထက်ပေါ့နော်ဟိုဘယ်လိုပြောမလဲသူ့ရဲ့မွေးရပါဟိုပင်ကိုနေနဲ့တက်ခံအားနေတာမျိုးတချို့တွေကအဲ့လိုမျိုးရှိရလေလိပ်ပြာဟိုအားနေတဲ့လူမျိုးအဲ့လိုမျိုးကြတော့ဖျားတရားလေးပို့ပြီးလုတ်တဲ့နယ်လို့ထင်တာပေါ့နော်ဟိုကိုကကိုကံအားနေလို့အနောက်ဆက်ဝင်တဲ့သဘောမျိုးလေးဖြစ်ပါလိမ့်မယ်ဟုတ်ဟိုကကျွန်တော်တကယ်ရထက်တဲ့ဆိုရင် तू ကသူ့မှာထူးခြားတဲ့တစ်ခုရှိတယ်ပေါ့ तू ကသူ့ထူးခြားလူရှင်တော်ထက်တဲ့လေသူ့မှာထူးခြားတာတစ်ခုရှိတယ် तू ကငွေလို့စားလို့မရဘူးပဲလဲငွေသူစားလို့မရဘူးငွေသားဟင်းလို့စားလို့မရဘူး तू ရအဆက်ပေါ့အဲ့လိုစားမင်းဟောအဲ့လိုဟာလူလိမ့်တာလူလိမ့်တဲ့အာနေချက်တော့ခေါ့ဟာသူ့ပါစားတူကအဲ့နောက်အဲ့လိုပေါ့
တေးစာစေတော်ရေးပါလေဟုတ်လားပေးရေးပါလေတဲ့လို့မန်းပြီးပြီသူ့ရဲ့သူ့အတွက်မှားလို့မရတဲ့ခုစားပေါ့အဲကိုယ်တိုင်းကြုံကိုယ်တိုင်းလည်းဒါမြင်မှုခဲ့တာတငယ်ချင်းဆိုတော့အတူကြုံမှုရတယ်လေသူ့ရဲ့အကြောင်းလေးရှိတယ်အဲ့လိုမျိုးလည်းမရတော့တကယ်ရှိတာနော်ရှိတာတကယ်ရှိတာအော်မမြုံနာဆိုတော့သူတို့ဒါကတော့လူငယ်ဆိုတော့လူငယ်အတွေးပေါ့ဗျာဟုတ်လားသူပဲပေါ့ဒါကတော့တက်တန်းနဲ့ပေါ့အသက်ပိုင်းတက်တန်းနဲ့ပေါ့ကျွန်တော်တို့ကြုံတွေ့ရတဲ့တက်တန်းနဲ့နောက်ဒီငယ်တွေကြုံတွေ့နေတဲ့တက်တန်းတွေကတော့နည်းလေးကွာပေါ့အဲ့ဒါလေးတွေရှိရအောင်အိမ်ရောက်တာကျွန်တော်စမ်းတက်တယ်ကအိမ်ရောက်တာစမ်းတက်တယ်ခရီးကမထွက်သေးဘူးသုံးနှစ်ကျော်လာချင်းခရီးကမထွက်သေးဘူးဆိုင်ဘုတ်ကတစ်ခုပြောင်းသွားဆိုင်ဘုတ်တွေကပြောင်းသွားတယ်နော်ကျွန်တော်ညတော့အဲ့လိုပဲဟိုနည်းနည်းတန့်နေတယ်တော့တစ်ခုပြောမယ်ဆိုရင်တော့ဟိုကျွန်တော်မိသားစုကဘာသာရေးလောက်ကြပါလဲဖခင်ကအစပေါ့အကုန်လောက်ကြတယ်ကျွန်တော်ညီမပထမ်းကြတယ်ဟလာမာသမ ्या တို့တွေပါရွတ်တယ်ဘုရားရှိခိုးတယ်မြတ်တာဘုရားဝင်တယ်အဲ့ဒီအတွက်ပုံကိုယ်တွေကအိမ်ဆောင်တဲ့ကချစ်လို့အိမ်ဆောင်တဲ့ကချစ်ပြန်တော့လာနော်မတော်ခိုင်းနိုင်ပါဘူးကျွန်တော်တို့နောက်တော့ရောင်းလိုက်မယ်ရောင်းမှကျွန်တော်ကနောက်ထပ်နေရာအသက်တစ်ခုပေါ့နေရာအသက်တစ်ခုမှပြန်မတီဆောက်ပါဘူးဒါကြီးကိုကျွန်တော်ဒုတိယချက်မှဖြစ်ပါဘူးနော်ဒါဆိုဒါဒီအိမ်ကကျွန်တော်ခေါ်ကအတွက်တကယ်တန်ဖို့ရှိတဲ့အမှတ်တရပါအရင်လည်းဖြည့်ပြီးလို့ပါနော်ဒါရုပ်ရှင်မနာမဖို့ချက်ကျေးဇူးကြောင့်ကျွန်တော်ဒီအိမ်လေးပိုင်တဲ့အတွက်ကျွန်တော်ဒီဥစ္စာကိုတန်ဖိုးထားတယ်တော့ရောင်းပြီလဲဆိုတော့ဒီကအခြေပြမနေဘူးဒါတော့ဘောပေါ့နည်းနည်းဝိတ်ပြန်လျှော့တာဝိတ်လေးပြန်လျှော့ပေါ့တနေရမှာပြန်တော့ကျွန်တော်အထိုင်ကျအောင်ပြန်ဝင်ပါမှာအဲ့ဒါပြန်ပေါ့လူခုအတွက်ပြင်ဆင်တာပါကျွန်တော်တို့ရဲ့ကျေးဇူးရှင်ပရိသတ်များခင်ဗျာဒေါက်တာပြည့်တီရာရိုက်ကူးတဲ့တရေလေးကောင်တယောင်လေးကဲသူတို့ချာချာရွှေရှင်ကာယူဘူးမိမိတို့ရဲ့စိတ်အပန်းပြေမှုဘဝမောပြေမှုနော်အကောင်းဆုံးသောတင်ကန်းလာပေးမှုတွေရရှိဖို့အတွက်ကြွားရောက်ကြိရှိကြအားပေးကြပါလို့ကျွန်တော်ဒီနေ့ကနေပေါ့ကျွန်တော်ရိုက်ကူးရေးအဖွဲ့သားများအားလုံးနဲ့ပူဇော်လေးလေးစားစားနဲ့ကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျာ